แล้วเนี่ยสุขกันปลาไม่ได้อ่ะอย่าป่ะอ่าตึกติดาบ่แล้วเนี่ยสุขกันปลาไม่ได้อย่ากะลิมาเด้มาเด้อืมอะสุบาเลยอะฉิเอาบาพี่ถ่าเลยบ่อะล่ะโซลูชั่นกูนอกทุกทําไม่ตะแกอ่ะตะแกบ่ดีตะกามีกูไม่อยากเอาแม่เอาผีได้มั้ย บลูเพ็ดๆมาเป็ดแต่อย่าป่าเลยฮ่าๆดีดีคราวတော့လုံးဝသိသွားပြီဘလူဖြက်ဖြက်ဘာနဲ့ဖြက်ဖြက်မပြတ်တဲ့အရာရှိမှားတယ်အာနှဲ့ရလဲကွာစကားကိုဥတော်ကတ်မပြောနဲ့ကဲပြောရှိမဟုတ်ဆုံးပါလဲတန်ရောစင်ဟာဒီဒီခါတော့နှဲမှားသွားပြီဘာဖြစ်လို့လဲဆိုတော့တန်ရောစင်ပြတ်တယ်လို့တန်ရောစင်ကုန်တယ်ဆိုတဲ့စကားကြီးကိုကြားဘူးထားလေကဲအနှိမ့်ဘလို့ရှင်းမလဲ တန်ရောစင်ဆိုတာအလကားဖြစ်လာတာမှမဟုတ်တာအဝန်အဝိုင်းအချမ်းရံနေနဲ့ဖြစ်လာတာတန်ရောစင်ပြတ်တယ်လို့တန်ရောစင်ကုန်းနေဆိုတာအလကားမြင်မြင်လေးနဲ့တော့မပြတ်နိုင်တာတန်ရောစင် ไม่เลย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 ไม่เล
ngegani, tanya ngegani di bakpia gua. Ya, bisa? Tak, halo kang. Hih? Wah, besar hati. Ini nggak besar. Kau gomel ya. ごめん、寝ちゃうねんな。あんまりし。これやせやお前ではしま。邪魔やだ。だんだん見るだ。ベベベベに。ちょっと待ってくれ。いいの、お前。いいじゃりはじゃ。ほげわべ。だまほりはちょっと。ええ、じゃりはじゃ。ラジャ。ラジャ。なんでだ。なんでだ。なんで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 。
그런 여가 떼려입다며너 디디? 시? 아고 발라 쌍비 마네. 고모아래 디니야 디디 모네래. 배전데 고모아 삐야마너. 내가 뵈라봐. 걔요 디마 디드 모니라 쌍. 어? 발래?
ဒီပါဦးလမ်းမှာကောက်ရတာလေအပါဆယ်ထုတ်ပြီးတော့ပြေးလိုက်တာဟဲ့ကိုမကလည်းအဲ့လိုမပြောပါနဲ့မွေးနေမှာလကားပါကိုကညီမလေးကိုစဖွင့်ကြည့်လေလာတေချာရွေးပြီးဝယ်ထားတာပဲညီမလေးရဲ့အရန်ကြီးလို့ကောင်းတာပဲတကယ်လားတကယ်ပေါ့ညီမလေးသမီးဆောဆောလုံးကခလေးတယောက်လိုဘာဖြစ်လို့ခုံပေါက်ပြီးတော့ပြေးတက်သွားတာလဲသမီးကအလုတ်တင်စရာဝင်းဖြစ်နေပြီနော်ခလေးပစ္စည်းကွေးလေးတွေလုံးလုံးမရဘူးမမေကလည်းတမီးကအိမ်မှာနေရဆိုခလေးပဲဥစားပြီးတော့အခုလှုပ်လှုပ်နေရလဲအလုတ်တင်စရာဝင်းမဲ့ရှိသေးရနော်အလုတ်တင်စရာဝင်းလဲဆရာပင်ပဲလေတော်တော်ကြာတမီးလေးကခလေးဆန်ပြီးတော့လူနာရီကိုလေထိတ်ခေါက်လားစိတ်ဆွဲလားဆိုရင်ဘယ်လိုလုပ်မလဲမလုပ်ပါဘူးအဲ့လိုမလုပ်ပါဘူးဆိုမမေအော်မမေကိုဝင်လာတာတမီးကဘာလို့ထင်လဲဘယ်လိုထင်လဲဆိုတော့အော်ဘယ်လိုလဲသိမှာလဲမမေကလည်းမမေပြောလေမမေပြောမှသိမှာပေါ့ဗျာပြောမမေပြောနော်ငွေနဲ့လက်ဆောင်ပေးမလို့ငွေနဲ့လက်ဆောင်ဟိုဖေဖေနဲ့မေမေနဲ့ကတမီးကိုမနေညပဲလောကတိလေးငွေနဲ့လက်ဆောင်ပေးပြီလေဘာလဲဘာထပ်ပေးအောင်လို့လဲမေမေအခုပေးမယ့်လက်ဆောင်ကမေမေတို့သားမိချင်းစကားလက်ဆောင်တမီးအရန်တန်ဖိုးကြီးရယ်နော်ငွေနဲ့ရောက်တိုင်းဖေဖေနဲ့မေမေနဲ့ကတမီးကိုဆုံးမစကားလက်ဆောင်ပေးပြီးတော့အဲ့စကားရဲ့ကြားမှာပဲတမီးကြည်ပြင်းခဲ့ရတာပါပြပြမေမေရဲ့စကားကိုလည်းနားမထောင်ခဲ့ရတခုမှမရှိပါဘူးမေမေဟုတ်ပါတယ်အခုပြောမယ့်စကားကိုနားမထောင်မှစိုးတယ်အခုပြောမယ့်စကားဒီလိုကွာအခုနေများမေမေတို့ကလေကိုမိုးနဲ့တမီးကိုသဘောတူစစ်ဆက်လက်ထပ်ပေးမယ်ဆိုရင်တမီးကဘာပြန်ပြောမလဲပြောစားရှိရဆုံးပြောလေတလန်းလုံးလဲဘာမှလည်းမပြောအခုတယောက်တော့လဲထိုင်နေရကြားလာရှိပြီဘာမှလည်းမပြောပါလားကိုမကိုခုနကပါတည်ရှင်ကိုမပြောလိုက်တာလဲကိုတည်ဒီရကြည့်ပါအောင်ကိုရေကမဘာဖြစ်နေရလဲကမဘာပြောချင်ရှိလို့လဲဒီနဲ့ကမိုးနဲ့အာနာမဲ့သူတွေမှမဟုတ်တာဘူးလေဒီရဘူးရေလေးတန်ရောက်ရှင်ရှိနေတာပေါ်မရှိတဲ့ကမိုးရဲ့ဘာပါဒီလိုညမအရင်လေးတယောက်လိုပုံချခဲ့တာ။ဒါပေမဲ့ပြောရကုန်းမရဲ့။ဒီနားထောင်ရဲပါလေ။နားထောင်ရဲဖို့သက်သွေရေလေ။ဒီမွေးထားပါလေ။ဒီလေစဉ်းစားတဲ့ကိစ္စကိုကောက်ခါပြီးညှဆန်ဖို့အတွက်ကိုမိုးခန့်နေတဲ့တီတီပြောကိုမိုးမှချစ်လို့ရှိနေတယ်သူနာမယာနေအေးရှင်နေတယ်သူခွဲထားနိုင်တဲ့တတိတွေလည်းကိုမိုးမှရှိတော့တီတီပြီးတော့ကိုမိုးကိုကူညီပေးနိုင်တဲ့သူကလည်းတီတီပြောက်ပဲရှိတော့တာလေThank you.
Hey, Tami. Tami, biar saya sih lupa, Mami. Kamu ni siapa dia kisah? Tami bagaikan awak suci lupa. He? Tami, kalau sekarang dia pergi mana? Mimi nama Leo. Tami tak kuku pi lah. Tami bawa mama pi bawa bebe. Tami bagaikan sendiri mama pi dulu lupa. Bawa sendiri mama pi dulu lah. Bebe nama Leo. Tami tak mama lah bebe ye. Jadi ni cara Tami mah bawa mama sendiri mama pi dulu lah. Biar Tami dah tahu lebih nyanyi lulu cendiri. Tawin cara siung ni malah si ku cendiri. Biar. Tora Tami. Tapi pemain siri segala ni nih, jodih ya piala ni tora. Pepe lemak kanai. Eh, Pepe lemak kanai ni ati piala ni piala, ma piala ni. Tami ha gaya gaya siapa Pepe? Gaya gaya siapa kurai gaya lemak kanai nara, kain lo song cang piala cepat. Tami. Tiga sah, mimi lu abby abby ada pemain yang season kayak ramah puno. Kau mau mimi balik pegal ni lulu lala ni dance oke jala. Mimi lu ada wanda ayah ni lekang ke jala. Nau biro, tami kau raya ni. Hupai mimi, eh aja mulai tami pegal dance ni apa? Mimi pegi aja nawa. Tami pegal wanda tu ada surale. Kau mau bawa ingat liri aku dua lah tanya orang cama. Hari alu. Bima biasa dah mila apa meme? Tapi dekewe biasa dah bima tipi tua lah. Baiklah, Fibi. Kau muiya miba ni meme belum biawa me. Meme lu apa yang lan Lisa kemin kejaran? Tapi kau mu biar biar bido apa meme? Kau muka apa biar le? Tu ayo, tu kau ni biar apa meh? Ne, lepas biar lucu, apa ni? Eh mana? Oh, ni apa lagi? Eh mana mana di dalam? Lepas ni sekarang lucu, betul malu. Lepas ni kan kamu mahu buat apa? Bukan, lepas ni sekarang ni sekarang aku biar sama biar. Betul, eh mana mana lalu ni apa lagi? Saya kata itu dia, ha lah. Ini cakap apa? Hei, apa yang gue? Ni ada, ni kan orang suka kata ini ada. Mhm. Jika le suka kata dia orang mahal. Ni ya, dia pilih ni ada jadi. Kau kau nanti dia pilih dua ramah. Bayar ni suka itu tua lah memang dek. Ni suka yang ni ada ni, kau kau ni apa sih macam tu? Oh, sih macam tu bau ni. Jauh lebih ramah ni. Ni suka apa lucu ni? Eh, jangan terlalu kau nak. กูว่าเลยกูน่าจะเอาลูกกางเพียวเพียงเนี่ยมันพอดีข้างซ้ายจะชี้ลูกทั่วหลังในสกายบ้านเนาะอ๋อกูเห็นเพียวจะชี้เลยรู้เลยเนี่ยยังไม่มาปัทมาเอาส่งตัวเช็คอ่ะเนี่ยกูจะดูเดี๋ยวมาเลยสุดเลยสักครั้งดูดีอาจจะเช็คอ่ะโหเย็นเนี่ย กูเจ็บจริงๆเนี่ยเสียมาเลี้ยงเงี้ยแบบนี้นี่ยังไม่เลี้ยงกันนะเกย์ด้วยจริงๆมีบาดเจ็บเลยสักครั้งน้าส่งตัวเช็คอ่ะมีบาดเจ็บบ่ดูท้ายสักครั้งสั่นจริงๆน้าเลยตอนนี้น้าส่งไปเกย์เลยเสียมาเลี้ยงเจ็บจริงๆมาเลี้ยงสักครั้งเนี่ยกูเนี่ยเนี่ยเดี๋ยวเราที่ต้องเช็คแค่จะไปไปเลย เราที่เช็คแค่ปีเดียวมาเพราะว่าตะคุลงแล้วมาตัวยาวไปเนี่ยค่อยๆละยามเนี่ยสิลูกเชียร์เชียงกล้วยปีเดียวจังเงี้ยมากูกูเนี่ยเนี่ยกูเนี่ยวันเมียนเชียร์มาเนาะเนี่ยอะไรเมียนเชียร์มาโอ้นี่ก็สั่งยังเจ้าเสียงหนูกระโปรงเนี่ยกูกูรู้เมียนเราสั่งได้ขาจะลูกเชียร์ Ayang, gue biasa kau mah. Dah memang gue,
ข้ามาเร็วแล้วเช่นเช่นนี้ว่ามาเสียเสียเนี่ยอะไรอ่ะเสียเสียมาหมดเลยเขาคุณรู้พี่มาตัวอะไรยังไงจะเล่นเช่นนี้ตัวทุ่งจ้าอ๋อพี่มาเปียกจะนำมีชีวิตกูว่ามาจะทำยังไงเนี่ยเนี่ยว่าที่จ้าหมอฮะที่มาเล่นยังไงอ่ะยายอยู่เว้ยอ๋อมาดูเลยกูว่าที่ทำยังไงเนี่ยตู้เราตู้เราเนี่ยข้ามาเรียนยังไงเลยจ้าเนี่ยกูกูว่าใส่จริงเลยจ้า นี่เองนี่อะไรสกายอยู่นี่นะก็ที่ก็จะเชื่อเปลี่ยวเนี่ยแกถ้ามาเปลี่ยวเนี่ยตัวนั้นตุ๊กเขียวตัวเลยนะถ้าเองยังจะมาตัวจะเองยังจะนั่งใจอืมมาเปลี่ยนยังได้เปล่าเปลี่ยนยังได้หูเปลี่ยนยังได้เลยนี่ยานี่พ่อเนี่ยนี่วันเนี่ยกูไม่ยากจังที่มาเปลี่ยนมาจ๊ะตากูเสียเลยเนี่ย กูเสียเนี่ยเงี้ยเอาตัวอะไรเนี่ยตัวเองเนี่ยเงี้ยมาไปตุ้มไม่มาอยู่วิทย์แท้ๆเลยเด้อกูเสียเนี่ยเงี้ยปุ๊บกูรู้เมื่อไหร่เราจะมาเพ่งไหนรู้เลยกูเล่นอะไรมาโมโหรู้สุดยอดแต่ผมปุ๊บไปเลยจ้ะบ้าหัวเบาโจนุ่นนิ่งจ้ะนะน้องเสียรู้ดีอยู่แล้วรู้เสียงให้เนี่ยไม่จะเป็นไหมลิฮะไม่ใช่ชอบอะไรกูเสียเฮ้ยชอบชอบ ที่แรกเนี่ยกูก็เจ็บกูก็เปียวไม่รู้เดี๋ยวเสียอยู่แล้วมีมาเนี่ยนะบ้ามใส่กูเลยเนี่ยมีอายุโชว์เลยลูกอ๋อตาเราเยอะเลยเยอะอยู่นะเอาไม่ต้องพูดสารนี้สิกันเลยเก็บเจ็ดเอาไปกังวลอะไรตัวนี้กังวล แต่มีรถติดแดงใหญ่ปีแล้วว่ะเว้ยคือรถติดเข้มอยู่แล้วโมลีพี่สาวจะลาบอะไรลาบอะไรอ๋อท่านเลยพี่สาวเดี๋ยวกงวีบีไว้ละวีดินนั่นรถวีบีบีไม่เมียจันน่าฮาเลโรมันน่าพันจามาเป็นสบิบุโรไหมลิไม่มีมาเสียชีโรละไม่ใช่บ่าวกูไม่ใช่บ่าวลาพี่จามลาพี่จ่าเลยพี่สาวเดี๋ยวกูเลยมาเกาเมทินนะพี่ปู่มาบอกกูมาเกาไม่ใช่ละเว้ยเพื่อพี่ถ้าเราเบียดเสียชีสูบาเบียมุเลย พอตาเราเมียงลาบัวปีเห็นฮันนี่มึงจะขายได้ตังค์เท่าไหร่มาล่ะตามมึงไม่ได้จำมาต้องมีมาทบทวนน้องนี่มาแบบเท่าไหร่บ้างกูเอ๋มึงก็ได้ยี่ห้อดีจ้าแล้วมาเก้ามาวมีเงินลาสามปีเลยมีบ้านอีกรอบวัวชีดีแล้วเนี่ยเราบอกว่าเนี่ยแค่พี่เป็นแบบนี้เนี่ยจะเชื่อมทวดเชียงวูดเดียวเดียวมาทวดเชียงเนี่ยเลยอาจจะรู้เชียงแบบมีอารมณ์สื่อสารอะไรไหมลิ้นนะโอเคแบบนี้พี่เป็นแบบไม่อยู่แต่มีเยี่ยมไม่เชื่อสุดเดียวมา
ပေးရမှာပေါ့ဟုတ်လားဟုมายောက်เนี่ยแกมาซ้อเหรอโหนี่โหเลียกูตะกากูตั้งหมดปัดทาพูดเลยมะล่ะกูรู้เสียเนี่ยเมียซะล่ะดิอ่ะล่ะเสียอุ่นเนี่ยตุยรู้กูว่ากูอ่ะเนี่ยแท้ในจะใส่มาท้าถ่ายเนี่ยล่ะกูพี่รอกูรู้มิงลาซองแต่เลยดิอ่ะเสียรู้เพ่งเนี่ยล่ะเนี่ยฮะก็มาบ่กูเว้ยだいมั้ยเสียรู้ว่าดิกูรู้มิงลาซองมาลาไหนเนาะกูเนี่ยเสียมีบัตรดิชื่อเนี่ยกูญาติญาติไปตั้วจ๋าတော့มาแหละอ่ะล่ะจ้องเลยกูว่ากูนิ้งโหเสียอุ่นเนี่ยตะคายไม่เสร็จไปได้จริงๆพี่รอทีนี้ญาติจ๋าโหลရှင်เสียรู้ก็เลยตะคายทินน่ะจุไล่อ่ะโหเลยถ้าซูนี่หีชูเปียเนี่ยเจเจถั่วลาได้มั้ยนี่อ่าก็ได้หมดเนี่ยถ้าซูนี่หีชูเปียเนี่ยเนี่ยลาได้เนาะกูส่งได้มั้ยล่ะโอเคนี่เปียเนี่ยเจเจถั่วลาได้มั้ยโอเคนี่เอาถ้าไปเนาะบายบ๊ายบายเสียรู้อ่ะกูไอ้เนี่ยนี่พี่รอเปลี่ยนละโหลရှင်ยางกุมารนิ้วมาล่ะกูไปเปลี่ยนมามากูก็รอเปลี่ยนไม่ทัวร์ရှင်หรอกอืม
ตัวเล่มตัวจะมาเนาะมาเองซีซั่นนี้มาสิครับอะไรก็เอาเนาะบ่เสียเอ้อะไรมาเป็นเสียเนี่ยจนละครั้งละตุยอ่ะมาบ่ต้องมีบ่ดิเนาะนี่ก้องอย่างนี่ก้องมาเลยเสียเอ้เสียอะไรอะไรยังชื่อบ่ก้องน่ะบ่ดีล่ะตะเกียบเปาะน่ะเสียก็เลยเสียอะไรจนละตุยได้เลยอเมียน่ะจนเราอยากมีบ่ดิอ่ะแม่ตะยะตะดิตะยะบ่มีล่ะ ได้แม้เสียจนเอาไล่เลยบ่สรุปจริงจนตะค้ามาไล่ไม่เลยอโจจอมไม่ได้ใส่นี่ดูไล่ไม่เลยพี่ตาบ่กว่าเอซีตะนี่ดูไล่เลยกูสนิยอเลยจ้อยบ่เสียสนิอ่ะล่ะบ่เลยเสียได้แม้ลิจนก็มาเนี่ยปูมีชื่อปูกองเนี่ยอ๋อฮะบ่เลยตัวนี้ทุกคนมันหล่ามันติบ่ได้บ่บ่เสียก็เลยล่ะบ่เลยดูบ่กว่ากูกูรอปูตินนี่จ้าบ่ มีกองมาเลยจอดมาเมนเปียวตลอดชอไม่ชอชิชิอ่ะกองมากองตีอ่ะมาบ่กว่าเนาะพาเสียไอ้เราดีซ่องเสียไม่รู้จนเราแล้วไอ้เราที่มาซ่องไหนจนเราบ่แทบปุ่งบ่าเลยจนเราคาได้จ้อมาเสียรู้จนเราก็มาเลยกูกูมันจะชิชิอ่ะเดี๋ยวจะช่องแล้วช่องอ่ะเนี่ยดูๆล่ะเลยเสียรอตัวอ่ะช้ออยู่ชิชิอ่ะกองเนี่ยไม่กล้าหรอกโจ้ได้สกาตะเนี่ยซะอะยังด่าเราก็กองน่ะเออจะมาแล้วมาตะคงจริงอ่ะเนี่ยชื่อบ่นี่บ่า ฟงเล่มาเดี๋ยวเสียมาแม่เป็นเลยเจ้าหนูพูดรอจีมาว่าตีแล้วเส้นปูบ่เนี่ยเสียโหเสียหนูตั้วจ๋าได้ปูเนี่ยสิครับกูรู้ว่าเราเบ้มาตั้วจ๋าไม่ใช่เฮ้ยเจ้าเลยกูตู้เองกูขนาดนี้เสียเราไล่ไปจี้ไล่ชินเนาะกูเสียหนูตั้วจ๋าไม่ใช่สุดแล้วติมาแป๊บๆเราไปไปถ่ายมีส่งไปบ่ล่ะไม่ใช่เลยดิเอามาอาบน้ําตั้วจี้ตั้วเอาได้เลยเสียเฮ้ยกูจะเราตีไม่จ๋าบ่จี้อยู่เฉยๆเปลี่ยนล่ะบ่ไม่จ๋าบ่เล
你，你，你，
ใส่หมู่บ้านเนี่ยจีจีเอ๋ตะมีนี่ไหนลาไปบ่แม่เปยอ่ะนี่ซะบีเปียวมาลงตีบ่ตะมีเอ๋จีจีก็อย่าซวยเนี่ยตะมีนี่ตาลิอ่ะยังที่แค่ขันซ้าเนี่ยหรอดีสิทธิ์ตันอ่ะจังตะคุกๆเป็ดต่อมาจောက်ซ้องเว้ยไม่อ่ะแหละกว่าตาลิตัวดูผิดจริงโหลผิดล่ะมาบ่ถูกตากาจะมาสรว่าบีรินเสียดอมมาอัจจะมาจังพ้องหน่อยน่ะบ่ฮู้ ติเลซุยมินิบาเนกูจำมาอยู่เวกูใส่ปาหอบบ่ายจีจีเยบ้าบ่าเปียวดุโลเวกูจำมาอยู่เวกูกิยูใส่ปาตะมีเลญ่เนซี้ยงว่าจูดีซินาดีเยงลาเก้บ่าเมดีจ้าแท้มาแลซี้กั้นมาถ่ายโบขึ้นต่ายทาบ่าเดกูมู้ก็เลยตะมีกิยูใส่ไปบ่าเมอีกูเองาตะมีเลชิบีดุลาเวนุมู้ดาซูจีจีเพิ่นบ้าลุลุบ้าแกนย่าแม่นาอูตีรอเตอิงน้องเลช่อกกะกะจีผิดเนบี ชอบกันกันจริงไม่ผิดป่าวจีจีเอ๊ะตะมี้ลาอยู่เว้ยอุษาเนาะบ่ผู้ล่ะบ่บ่า
ဒါတွေအားလုံးသမီးလေးလာမယ်ဆိုလို့ជីជីစိတ်အေးရပါပြီကိုယ်ဒီမှာပဲသမီးစားဒီကနေပဲလှုပ်စင်မဟုတ်ជីជីကိုယ်နဲ့ချစ်ကြည့်မယ်နော်သမီးနော်ကျက်တည်းကိုလေတိတိနားလဲပါတယ်ကိုမို့ခုလို့ဖြစ်နေတော့ជីជីတို့ဘဘတို့မြင်တော့မင်းစိတ်ကောင်းမှမလဲကိုမို့ရဲ့အခုလို့တယောက်တည်းအခန်းအောင်ပြီးနေမဲ့အစားမိနာမအဖော်လေးရှိတော့ပူကောင်းတာပေါ့တိတိအဖော်လို့ပြင်မယ်လေတိတိတို့အငယ်တော့လိုမျိုးကစားကြရအောင်လားကိုမို့ရဲ့နော်အခုချိန်မှာတီရောကလေးတွေမှုကြတော့ဥဆိုပေမဲ့ငငယ်တော့လိုမျိုးထိပ်ပုတ်ခေါင်းပုတ်ဆော့လို့ရှိရင်ပျော်မှုကောင်းမှာပါကိုမိုးရဲ့ကိုမိုးရဲ့စိတ်ကိုပျော်ပျော်လေးထားပါလားကိုမိုးရဲ့နော်တီရရဲ့စင်တော့ကိုနားလဲပါတယ်တီရရဲ့တိုင်ပဲဒီအချိန်မှာကိုဘသူတဲ့မှာစကားပြပြောချင်ဒီဟိုတယ်ဝင်နေတယ်ကိုနားလည်ပြပါတီရီရဲ့တီရီနားလည်မလို့ကိုမိုးရဲ့ကိုမိုးစိတ်ချမ်းသာတယ်လို့နေပါကိုမိုးလိုအပ်တဲ့အချိန်တိုင်းတီရီကိုအမြဲတမ်းခေါ်လိုက်ပါတီရီကိုမိုးနားမှာအမြဲတမ်းရှိနေပေးမှာပါတီရီကားမင်းနော်ပြောတာဟုတ်တယ်ကွာအရင်တိုင်းပဲမင်းရလေကွာယောက်ျားမမြင်ရသေးတာအရင်တိုင်းပဲကွာဘာပြောင်းလဲရမှာလဲငါအဲ့ဒါပြောတာမဟုတ်ဘူးဘာပြောရလဲချစ်ဖို့ကောင်းသေးတယ်လို့ပြောတာမင်းကလေတကြံမြောက်လုံနေသားမှာလေအတန်မထွက်ပြီးအဆန်မရှိလို့တဖို့ဖို့မြည်နေအကောင်မင်းရလေကွာမင်းရလေဘာကွာလုံနေလေအခုတော့မင်းကလေဖွတ်တော်မှာရိုးဖွတ်မတော်ဟဲ့လားဖွတ်တော်မှာအကြားလေးနဲ့အကြားလေးနဲ့အမင်းငါ့ကိုဖွတ်ကြားလို့ပြောလိုက်တာဟုတ်တယ်လေမင်းမသိတာပဲတကယ်တော့သူ့ကိုချစ်လို့ငါရင်စပြောခဲ့တာပါကွာငါပြောတော့ကတော့သူ့မျက်လုံးလေးတွေကပေကလပ်ပေကလပ်လုံနေပြီကွာအဖုံဝင်သွားလို့နေမယ်ဘယ်ရလာကွာတရုတ်ဆောင်နေတာပါဟာမင်းအဲ့လိုတိရောပြောသိမ့်ဘူးသူဟုတ်တယ်လေငါသူ့ကိုချစ်တယ်လို့ပြောတယ်သူကရည်စားရှိတယ်ချစ်သူရှိတယ်ကြီးပြောတယ်တကယ်တမ်းပြပါဆိုတော့ကြတယ်လက်ဆုပ်လက်ကင်မပြနိုင်ဘူးအချိန်မတန်သေးလို့ပါတဲ့အဲ့လိုနဲ့ပဲခန်းနေရတာငါဒီနေ့ထိတိုင်ပြီကွာအေးตาเน่เน่ညှော်လင်းချက်တော့မဟုတ်ဘူးกว่าท้าไล่ပါတော့กว่าฉิตุติเดียวชี้เก๋บูดิยะนี่เด็ดไต่ฉิยะดีลูกเว้ยตะโบท้าไล่ပါတော့กว่าThank you.
ตาไม่สิ้นซ้ําเนี่ยแหละตาเอ๊ะบ้ามาไม่สิ้นซ้ําบ่ก็มีเอ๊ะตาตีเนี่ยบ้านี่แหละตีล่ะอ้าวเล่มมั้ยตีเนี่ยตะมี้เล็ดตีดีมวยนี่ตาเอ๊ะตาอึนเที่ยวไปแล้วตะคู่ซ้ําไม่ชิ้นซ้ําอย่างเลยสุเอาเด้มั้ยอืมอ่ะสรุปตั้วแซ่สิแล้วตั้วอีตาเอ๊ะตัวจะนอกจะยอนนี่บ่าวมั้ยนอกไม่จะบ่าวมั้ยเอ๊ะตาตีบ่าเด้ตะตีเลยย่ะเอ๊ะบ่าวก็เอ๊ะบ่าวอ๋อตะมี้ตีดีตั้วแซ่สิรู้สิ
မေမာတော့နည်းအလုံးရှုပ်ချင်အောင်ဆောင်တော့လေပုံနိုင်လွတ်နိုင်မယ်လို့နင်ထင်နေလားဟေးအလကားနေသူကထိုင်လွမ်းနေတာပါဟာနေရလဲနင်တို့တော့လာလေလို့ရှိရင်ကောင်းကောင်းလာပုတ်ခတ်ပုတ်ခတ်လို့ပြီးတော့မလာနဲ့နဲ့ဟမ်နင်းအောင်ပါထုလို့လေမျက်ကြောင်လေးတဖြည်းဖြည်းခတ်ပြီးတော့ငါတို့ဟန်ဆောင်နေမှာမဟုတ်လားပေးများနေတာပါဟဲ့သူကဟာနင်တို့ကမယောက်ကလည်းမတော့ပဲနဲ့ကိုလာပြီးတော့ရှင်းနေတာပဲကဲပြောနင်တို့လာရင်ကိစ္စကပါလဲပြောမေမာနင်းလေးအရင်ကဟန်ဆောင်ကောင်းတာပဲတိတာဒီနေ့ပါနေလေတိတာမင်းမွေးနေလေဟာအဲ့ငါတို့နှစ်ယောက်ကဝါဖို့လာတော့ဟဲ့ဒီမှာလေရှင်းပြီလားတိသားပဲဒါမဲ့လေငါဒီနေ့ကုမှုနဲ့ချိန်ထားတယ်ဟာအားကြောင့်မို့လေကျန်တာအားလုံးမိထားတယ်နော်ပြီးသွားလို့ရှိရင်ကုမှုနဲ့ငါနဲ့တခုသွားစားမှာလေတိပြီလားမင်းရဲ့မှာ
ပြီးရတရားလိုက်ပုံပြရအောင်ဒီလိုကြားချင်တဲ့နေရာကိုကမုန်လိုက်ပုံပြရကြွတယ်ကမုန်ချေစုကြတယ်ဒီရဲခုလိုနှစ်ယောက်ကြားထဲမှာကျေးဇူးတင်စကားဆိုတာပြောစရာမလိုပါဘူးတကယ်လို့ကျေးဇူးတင်ရမယ်ဆိုရင်ကိုကသာဒီလိုကျေးဇူးတွေအများကြီးတင်ရပါဘာဖြစ်လို့လဲဆိုတော့ဒီနေ့ဒီလိုအခြေအနေတွေပြန်ဖြစ်လာအောင်ဒီနေ့ရတော့ကိုထိန်းသိမ်းပေးခဲ့တာလေကမုန်တို့ရေကျေးဇူးတင်ကြမလို့ပါဘူးတူရတဲ့ကမုန်ကျေးဇူးတင်ရမှာပါမဖြစ်လို့လဲဆိုတော့ကမိုးလိုအပ်တဲ့အချိန်တိုင်းမှာကမိုးဘေးနားမှာရှိနေခွင့်ရလို့ဒီချိန်ကကျော်ပြီးဒီပြသွားခြင်းတွေလည်းကိုပင်လိုက်ပြပြအောင်မဟုတ်ပါဘူးကျွန်တော်ဟယ်လိုကျနေတယ်ကျင်းစားရှိတယ်ကျိုးလေးကြီးရပါပြီခုချိန်မှာကိုမိုးရဲ့ဇမ်းမာရဲ့ချိန်မှာပြန်လဲကောင်းလာတယ်ဆိုပေမဲ့ဘာဖြစ်လဲဒီပြောပါပြောစမ်းရှိရပါဒီရလေကိုမိုးတို့စဉ်းစားပြီးပြောတာပါကိုမိုးရဲ့ဇမ်းမာရဲ့ချိန်ကပြန်ကောင်းပြီမယ်ကိုမိုးစိတ်ကမှခံစားနေရတဲ့တရားတန်ကျုပ်တရားအကောင်းပကတိတိုင်းပြန်ဖြစ်နိုင်မှုဆိုတာကိုဒီနားလဲပါတယ်အဲ့ဒါကြောင့်မလို့လေကိုမိုးကဒီနေရာဒီပတ်ဝန်းကျင်မှာနေနေမယ်ဆိုလို့ရှိရင်အဲ့ဒီစိတ်ကိုပြန်ပြီးတတိယနေအောင်ပါပဲလေဒီဆိုလို့ကကိုမိုးနိုင်ငံခြားကိုသွားပြီးအလုပ်ခုလောက်လုပ်ပါလေနေရတဲ့တဲ့ပတ်ဝန်းကျင်အတက်မှာဆိုတော့ကိုမိုးရဲ့စိတ်ထဲမှာခံစားနေတဲ့အရာတွေအားလုံးလည်းအကောင်းပကတိတိုင်းပြန်ဖြစ်သွားလိမ့်မယ်လို့ဒီဒီထင်တယ်လေ။ဒီရကိုမိုးအချမ်းပေးကြည့်တာပါ။စဉ်းစားတာတော့ကိုမိုးပိုင်ပါ။ဒီရရဲ့ဒီဒီပြီးတဲ့အချမ်းတွေကကုတရဟန်းကိုကောင်းပါလေ။ကိုလည်းလေတခုခုတော့လုပ်မယ်လို့စဉ်းစားနေတာပဲ။ဘာလို့လို့ဘာကြရမစောကိုလည်းမသိဘူးအခုလိုမျိုးကိုတို့အသေးစိတ်လေးကအစာဆဆရရစဉ်းစားပြီးတော့ဒီလိုကိုကျေးဇူးအများကြီးတင်ပါတယ်ကိုတကယ်ပြောတာပါဒီလိုကိုပြပြတို့အမီတို့နဲ့တိုင်ပင်ကြည့်လိုက်ပါဦးမယ်ကောင်းပါရဲ့ကိုမိုးရဲ့ဘဘတို့ကလည်းခွင့်ပြုမှာပါကိုမိုးလွယ်တာရှင်ပြောလေဒီအားလုံးကိုနေမယ်နော်ဒီကိုရော်လေဒီလိုကျေးဇူးတင်ကြရတယ်တခုပြီးတခုနဲ့အယမ်းကိုများနေပြီပြောရမယ်ဆိုရင်ဒီလိုကကိုယ့်ရဲ့ကျေးဇူးရှင်မလေးတော့ဖြစ်နေပြီကဲကိုယ့်ရဲ့ကျေးဇူးရှင်မလေးကိုဘယ်ကိုလိုက်ပို့ပေးရအောင်မလဲဘယ်ကိုသွားချင်သည်လဲပြောကိုမအကုန်လိုက်ပို့ပေးမယ်နော်ဖြူစင်နေဟိုရင်မင်းပေါ်ယူတာခြင်းများတာဖြူစင်နေကျင်းနာနေကြုံများနေမရပါခင်ကယင်းနီစွာသူပြောရွှင်ငဲတဲ့နေရက်တွေဆုံးမှာငုံနေဆမရှင်ဒီလိုခေစားနေနေစမ်းတာပဲရှင်ဘာလဲလုံးနေနိုင်မှာတော့ပဲဟုတ်ကဲ့ဒီလိုပြန်ပေါင်းမှာကိုစင်းဝစင်းနေလို့ပြန်ပေါင်းကျွန်မခဲ့တာပါဘေးအိမ်ကဆမ်ပါဘုရားလာသူချင်ဟုတ်ကဲ့ကျွန်မဒီကိစ္စကိုဆရာဝန်ကြီးရောင်းလင်းလို့ရှင်ကျွန်မတင်ပြပေးလိုက်ပါမယ်ရှင်။ဒါတင်ပြပေးလိုက်။ဘောပွဲဘူး။လိုအပ်တာပဲလုပ်ပါပါရှင်။ငါကလည်းလမ်းကိုင်းမနေဆရာမရဲ့။ရှင်။ပြောပြတာ။ဆရာမတို့ကခဏနဲ့လာကိုင်းနေလို့လည်းလိုက်ပြီးဓာတ်ကင်နေလို့ဖြစ်နေတယ်။အတိအကျကတော့ဒိုင်းဒီယာဂလီစာတွေဖွဲထုတ်ရမယ်လို့ခေါ်လာတာကြား။အဲ့ဒါတော့ဟုတ်လားဆရာ။ဟုတ်ပါတယ်။လူရှိရဲ့စိတ်မှတ်တမ်းရခွဲစိတ်ရမှာပါ။ဒါမဲ့ဘာမှမဖြစ်ပါနဲ့။အားလုံးစင်ပြေသွားမှာပါရှင်။အားလုံးစင်ပြေသွားတော့ဟုတ်လား။ချိန်အားချိန်။အားလုံးစင်ပြေသွားမယ်ဆိုတဲ့စကားအတော်ကြီးလား။ဘယ်နဲ့စိတ်မဲ။ရလက်ကတော့ကံတရားတိုင်းနဲ့ဆိုတာနဲ့ဆိုင်တော့မင်္ဂလာရှိပါရဲ့ရာအစ်မတော်ကိုပြပါအောင်ရှင်ကောင်းပါတယ်ဗျာနှုတ်ဆက်ပဲထွက်သွားတဲ့ထဲမှာ
ဒီဆီယမ်ကနှုတ်ဆက်ထွက်သွားတဲ့အတွက်မင်္ဂလာ12ပါးတကားတော်ထပ်ကြွားလို့ပါလေ။ငါဖြစ်ချင်တာထက်ငါဘာလို့ရမလဲဆိုတာပုံပြီးရေးကြည့်တယ်။အဲ့တော့နင်တို့ကအဲ့ဒါပဲပြောငါဒါပဲသိချင်တယ်။အခုဖြစ်နေတဲ့ပြဿနာကဘယ်လိုဆုံးရှုံးမခံရရင်ပြဿနာမဟုတ်ဘူးလား။အေးဟုတ်တယ်။အဲ့ကိစ္စအဓိကပဲ။အဲ့ဒါလည်းအဲ့ဒါပေါ့။ဒါမှမင်းတို့ကအဲ့လိုမျိုးအတင်းကျပ်ကြတော့မလုပ်ခိုင်းကြနဲ့နော်။အဲ့ဒါပဲအဲ့ဒါဒီပြောစိမောက်ကောင်အတွက်ပြဿနာအဲ့ဒါပဲဟာငါနဲ့ငကိုတည်းကပြောဘူးတယ်လေငင်ဝတုံမိုးဘလို့နည်းနဲ့မှလက်လွတ်ဆုံးချုံခံနိုင်မဟုတ်လားဟုတ်တော့လည်းဟုတ်ပါလားဒါမှငါဆိုလို့ရှိရင်ငင်ရအောင်ရမှာပေါ့ဟုတ်ပါတယ်ကိုမိုးရဲ့နှလုံးသားဘယ်လိုရွှေ့မလဲဆိုတော့ဘယ်လိုသိမှာလဲလို့နေရာလေးငတုံးမနှလုံးသားဆိုတာနေရာရွှေ့မှာမဟုတ်သူကသူအလင်းရဖြားထွက်ခြင်းဖြားထွက်နေတာတာလိုက်ညောင်းလို့ပေါ့အာတီဟိုရမ်းနေရမဟုတ်လားမဲသူကသူတဘာဝတိုင်းရမ်းတာပါနော်သူ့ရဲ့များချက်ကတော့ပြနေတာတက်တီပဲနော်ဟေးအဲ့ဒါဆိုရင်အရှိရာအရှိအနောက်ကအနောက်တောင်ကတောင်မြောက်ကမြောက်ပေါ့လေဟုတ်လားတောင်ကတောင်မြောက်ဖြစ်သွားပြီပေါ့နင်တို့ကသိမောဒီလေပါလလိုနဲ့ကိုနိုင်ငံသားကိုရောက်နေတာခုလာမဲ့မေလ6ရက်နေ့ဆိုရင်9နှစ်တောင်ပြည့်သွားပြီနော်ဝိဒနာဆိုတာကိုအချိန်ဆိုတဲ့တမားတော်ကြီးကကုစားပေးသွားမှာပါလို့လူတွေကပြောကြပါမယ်ကို့အတွက်ကတော့ကို့ကိုလူရောစိတ်ပါပြန်ပြီးလန်းဆန်းလာအောင်ကုတာပေးခဲ့တာတီတီဆိုတဲ့ဆရာဝန်မလေးပါအဲ့တော့လေတီရီကိုကိုအမြဲတမ်းအတိအမှတ်ပြုပါတယ်တီရီဟာကို့အတွက်ယုံကြည်စိတ်ချရတဲ့မိတ်ဆွေကောင်းခင်မင်မှုတန်ရောစီအနေနဲ့ရစ်ပတ်ထားတဲ့မြမာလေးတစ်ယောက်ပါပဲဖေဖေတို့မမေတို့လည်းကို့စီစာရေးတိုင်းတီရီအကြောင်းအမြဲတမ်းထည့်ရေးပါတယ်တီရီကဖေဖေတို့မမေတို့တပတ်တစ်ခါကျမ်းမာရေးလာစစ်စစ်ပေးတာတို့အခါကြီးရကြီးတွေမှာဖျားလိုက်ပို့ပေးတာတို့ဥဥဖျက်ဖျက်အစားတောက်လာပို့ပေးတာတို့ဟိုးစုံလို့ပါပဲကိုမရှိတဲ့အချိန်မှာကိုမိဘတွေကိုဂရုစိုက်ပေးတဲ့အတွက်ကျေးဇူးပါပဲတီတီရီရေချားမြေချားအနေကြာလာလို့လာတော့မသိဘူးခုနောက်ပိုင်းအင်ကိုလွမ်းတဲ့စိတ် home sick ပေါ့လေအဲ့ဒါကြီးဖြစ်လာတယ်အလုတ်ကအဆင်ပြေနေပေမဲ့ဒီတခါအလုတ်စာချုပ်ရက်ပြည့်ရင်တော့ကိုမြမပြီကိုပြန်လာတော့မယ်ကိုမြမပြီကိုလွမ်းတယ်ဖေဖေနဲ့မမေကိုလည်းလွမ်းတယ်တီရီကိုလည်းကိုတတိယနေပါတယ်ခင်မင်နဲ့မတော你把它塞了吗你也把我丢了屁啊没有了乌嘟嘟骗你来他给了没有了几笔端可以在我家里骗东西要说我请你们来了你能跟着我来多给笔端笔请你不老家给笔说没地了给你有耶我还不怕骗你了哇哈
Mee kuna ni jual sini dia baru. Mee luingnya bi dua juga. Mee ngaruh petau. Mee miba anda bawa ni. Mee tiri orang ngah dene juga. Apa tu umat cikai ni nak lupa yang mau. Mee ni aku asal luai ni. Mee tau mii ma pelak pelak tuan ni dah dah mahu. Mee ma bi dah usi ni. Turun cikai ni. Ada mii tiri lah. Adi barang apa? Tapi memang ayah sih dia mah. Tobi, Tobi, mien nak jom ni tayang mudi, ngam aja je no. Mien ngah apa dia mien? Eh, guci mah, nak datang lawo, mien le aten doa zon dua, tiri kepen. Ta. Biar ni mien. Tak nak orang ni pada. Tak demi liti ni, boleh caya ni mien. Biar ni pada lom ni mana gua, mien mien jual ni lagi mana. Uklim mana dia bahpi ni lolo. Uklim mana dia lagi yang api rumi dah. Ujung dia tu lepas dia yang kita dewa. Biro, macam ni ada ni ni dia aduan di sini. Memilu bahu suruh esok tak nak lepa. Pepe biar dia lupa bahasa. Tak memi biar aku sih ni mula. Tawasin aja deh. Cangni jauh konen ni niwa pisah lekha ni hilir cina. Nila. Tawu di lain cina ni surale. Cikang lu cina mau buta. Tawu nengenya tua orang wale. Tawu bahasa hi suru. Mimi di lain lepai cige aje. Biar lara aw bahdu le. Bahama tu. Cikang bosan. Yen time. Aku ramai mimi turun dari sekapi obi bida. Turun sura. Betul ni lah, Mimi. Mizi ala gua, terus gua betul sih meru. Tiri api ni mibo gua. Mimi, sim suruhan apa biar? Tadi yang betul Mimi apa? Eli, tawa lo. Tahu Mimi ya, kau lo kiri, nale ye. Berapa dah karung wala Mimi menyenggai? Pilar eh cini nak kenyang macam pikir lo. Mimi lo bersih macam pikir ada mula. Aku lo tahu Mimi esenau, lai yama pime. You should have you like some of them, no? That's the real way to be sure about me. That is just saying that be to me. The real of that for my nale been in a big clear. Now that you're machine I'm out. Biro. Pipi room me role. That when I see seeing again, I change the young journey me. Jadi kalau pemilu memilu sejantan, tak tiri juga lada biji mama. Kebiola. Tak ada kebiola no. Tak ada kebiola mama. กูมองเห็นตีนี่น่าทำไม่ไปกูที่มาเปลี่ยนยังก็เพี้ยนเลยแม่กูมัวเลยไอ้น้องสูรุ่ยเชนเลยตีนี่ก็คลิ้นๆเจ้าลูกเว้ยเจ้าไล่สูรุ่ยน้องจะขาดตะลีสูรุ่ยเชนตีนี่มาเลยเทปบอกกางบอกดังขาดดีอะกูมาเปลี่ยนยังอู้สัวอะไร ยี่เจนใจแต่ไม่ดีเลยกูก็ยังรู้ชีวิตมันไม่ดีด้วยที่เช่นมากูก็รู้สึกที่เอาเช่นนี้ไปเลยกูไม่รู้สมเขาเปล่ากูไม่เอาไปตัวรู้สึกหรอกเดี๋ยวเลยเดี๋ยวจะแก้รู้เดี๋ยวแก้รู้เช่นนี้เลยไอ้เดี๋ยวมาตีที่มาเปล่าเนาะ Hello, Gomo. Gomo. Huh? Gomo,
သေးလေရှင်ကိုရိုလက်ထကြရအောင်သေးတယ်ခွင့်ပြပါမလားရဲ့ကောင်လက်ထခွင့်ပြပါသေးတယ်ကောင်ရဲ့ကောင်ကတေးရို့ချစ်လို့လားတည်ပေမဲ့လေအခွင့်ရယူပြီးခဏခဏဆိုးတာမျိုးမဟုတ်ပါဘူးမမေဒီတစ်ခါတော့ကိုမိုးလလို့အဆုံရှုံးမခံနိုင်တော့မမေကိုမိုးရဲ့ဖေဖေနဲ့မမေကလေသမီးတို့တို့များရဲ့သမီးဆိုပြီးသူတို့အရေးသူတို့ရေဝင်နေမှာထားပြစေတဲ့ငယ်ငယ်လေးတွေကជីជីတို့မိဘလို့သဘောထားပြီးသမီးနေလာခဲ့တာပါជីជីတို့ရဲ့အပေါ်သမီးရဲ့အငွေအသက်မပြောင်းလဲပါဘူးသမီးပေါ်ပြောင်းလဲလာမယ်ကိုမိုးရဲ့စကားဟုတ်ပဲမျှော်လင့်ပြီးသမီးရက်တည်ရှင်သန်ချင်တာပါသမီးကိုသမီးတဘောပါလို့ပြောမဲ့အစားခွင့်ပြုပါတယ်သမီးရဲ့လို့ပြောပေးပါနော就來弟弟啊是老毛你媽你了啦。困難的我母的靠派幾批到吧比。阿路媽媽的。古比薩古飯記啦呗古母耶把騙了嘞了。把忘騙吧哦。弟弟本班你媽說了吧。弟弟啊西永來到啊弟弟西乾來談呀的。比到你我來明啦費薩給薩來比西神的啊說了嘞。沒本班吧古母耶。ဖြစ်လို့လေတီရီရင်းနဲ့ကောလက်လေးကိုဖြည့်ဆည်းပေးရအတွက်ကိုမိုးတီရီကျေးဇူးတင်နေမှာပါပြီးတော့လေအဲ့ဒီကျေးဇူးကိုဘယ်ဘွားရရောက်တီရီမမေ့ပါဘူးကိုမိုးရေတီရီရေလောက်ကောအားရလားတမီးလေးဖိစားဝေတာပဲတောက်ဝေခိုင်လေရတာဗျာတားပြောပါလေဖေဖေဘလို့မှပြောလို့မရဘူးတားနဲ့တူတူဖိစားဝေခြင်းလို့တဲ့ဟုတ်ပါရဲ့ဘာဘာတမီးကိုယ်တိုင်ဝေခြင်းလို့ပါတမီးရဲ့ duty အခြေအုံလဲလေတမီးတငယ်ချင်းတယောက်ကိုအစာပေးထားပါတယ်အားလုံးအဆင်ပြေပါတယ်တမီးလေးပေးမမဆိုလို့ပြောနေတာပါကွယ်ကဲဒါဖြင့်လက်စောစီးသွားကြမိတာလေကျန်တာလေပဲဖြစ်ကြစီမယ်နော်ဟုတ်ကဲ့ပါဖေတားသွားလိုက်ပါဦးတားလိုက်ပါအောင်ကြည်ကြည်ကောင်းပါပြီကွယ်是啊哥哥对不对妈对不对我打这么样是啊我这么多年是啊是啊
ลาบ่ครับเนี่ยวันทันยาวาสิวันทันยาวาကျွန်တော်နာမည်နေစုပါခင်ဗျာသူကတော့ကျွန်တော်ဇနီးမြင့်စုပဲဆရာဟိုဆရာတို့ကျွန်တော်အိမ်ကိုဘယ်လိုကနေဘယ်လိုအေးကွာပြောရမှာတော့တမျိုးကြီးဖြစ်နေဒီလိုပါခင်ဗျာဟိုကျွန်တော်ကိုကိုပြီးရှက်ခါဆိုတော့စားမယ်နော်တင်းရင်လာတောက်မယ်ဒီလိုပါအင်္ဂါတမီးလေးကိုမွေးပြီးတော့သူစကားပြောတတ်လာတဲ့အရွယ်ရောက်တော့ဖေဖေရဲ့မမေရဲ့ကိုကိုရဲ့ဆိုပြီးပြောတတ်လာတယ်။အားနဲ့တမီးရှိမှဘမကိုကိုနဲ့မမရှိလို့လေလို့ဟုတ်ပါရဲ့ရှင်ဟိုမြင့်စုလို့လည်းလေတက်နိုင်တော့တမီးလေးကိုတမီးရဲ့တမီးပါဘမကိုကိုရှိလို့လည်းခေါ်ပါနဲ့ဆိုလည်းမရအောင်ဟိုအချိန်တန်လို့ရှင်လေတမီးရလေကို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 နဲ့လိုက်ခေါ်တာနောက်ဝေဆုံးအဲ့ရင်တော့မှကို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 နဲ့ထထပြီးရောင်းလာဟိုကြာလာတော့လည်းလေပျောက်သွားလိမ့်မယ်လို့ကျွန်တော်တို့ကထင်ခဲ့တာပါဟုတ်ဒါပေမဲ့အခုကြာလာလေကိုကိုစီသွားမယ်ကိုကိုစီလိုက်ပို့ပေးဆိုပြီးတော့အတင်းကြီးကြာတော့တာပဲကျွန်တော်တို့လည်းအဲ့တော့ရမ်းကိုစိတ်ညစ်သွားတယ်သူကကြောင်းလည်းမသွားထမင်းလည်းမစားအဲ့ဒါပဲတကြီကြီးလုံနေတော့ကျွန်တော်စူးရင်လာတယ်ဟုတ်ပါတယ်မြင့်စုတို့လည်းဆရာဝန်တွေပြတာစုံနေပါပြီနောက်ဆုံးတော့စေယောကကိုဆရာဝန်ကြီးရဲ့ညွှန်ကြားချက်အတိုင်းကျွန်တော်တို့ဒီလိုရောက်လာတာပါရှင်ကျွန်တော်တို့အနေနဲ့အရင်ကအားနာပါတယ်တမီးလေးနာမည်ဘယ်လိုခေါ်လဲ။ဟဲ့မကူကူ။နောက်ဆုံးတော့တမီးကူကူအိမ်ကိုသွားခြင်းဖေဖေကိုလမ်းပြပေးဖေဖေလိုက်ပို့ပေးမယ်ဆိုပြီးအခုလိုကျွန်တော်တို့ဒီအိမ်ကိုရောက်လာကြတာပါ။ဒီအိမ်ကိုတိဖို့လဲတမီးပဲလမ်းပြပေးတာပါ။တော့ကောင်းတာပဲကြားယုံမဲ့ကြားဘူးလားဒါမျိုးတော့တခါမှမကြုံဘူးကျွန်တော်တောင်းပန်ပါတယ်ခင်ဗျာကျွန်တော်တို့ကြောင့်နှောက်ရှက်ဖြစ်သွားရင်ခွင့်လွှတ်ပေးကြပါဝတ်သုံးအိမ်မှလည်းဒီရောက်မှကျွန်တော်သိရတာပါဆရာသမီးလေးကိုကျွန်တော်အိမ်မှခဏလောက်ထားခဲ့ပါလားဆရာကျွန်တော်သမီးလေးနဲ့စကားပြောကြည့်ချင်လို့ပါမကြိုက်ဘူးနှဲလို့ပဲခေါ်အေးနှဲဆိုတဲ့နာမည်ကိုဘယ်သူပေးထားလဲနှမနေပြန်ပေးထားတာဟုတ်တယ်ဖေဖေတို့မမေတို့ပေးထားတဲ့နာမည်ကိုမကြိုက်လို့နှမနေပေးထားတာနော်သမီးအာ sorry နော်နှင်းကဘလို့ဖြစ်လို့ဒီအေးကြီးကိုသိနေကြပြောပြပါအောင်ပြောပြပါနှင်းအရန်ကိုသိကြလို့ပါပကွာနှင်းကိုကျွန်တော်ချစ်သူပါလို့ဆိုပြီးတော့ခေါ်လိုက်တခါရင်ခမင်းလက်ဆောင်စားတော့ကတခါရင်နောက်ဆုံးဖိတ်စာဝေပြီးတော့ပြန်လာတော့ကတခါရင်အဲ့လောက်ထက်တစ်ခါရောက်ဘူးနဲ့အေးကိုနှင်းကဘာဖြစ်လို့မရမှာလဲပြီးတော့နှင်းတိထားရရအများကြီးရှိသေးတယ်ဒါမဲ့အခုတော့မပြောပြဘူးလက်ဖြန်ကြလို့ရှိရင်နှင်းသွားကျင်တဲ့နေရာကိုကိုကိုလိုက်ဖို့ပေးအဲ့ခါကြလို့ရှိရင်ကိုကိုကဒီထက်ပို့ပြီးတော့အများကြီးပြရတယ ไก่ทาเลยมีอะไรอย่างแล้วเนี่ยสุกไก่ปลาลงไม่ได้อย่างนี้
ကိုဖြစ်လေ။ဟောဟောအာလေဟုတ်တယ်အဲ့ဒါလေလေ။ဟာခုကလည်းအရန်ညံ့လာပဲအဲ့ဒါအချင်း။ကဲနောက်ခုထပ်မယ်မဒါဆိုတော့မှအောင်ဖြစ်နော်။ဟာလဲဖြက်ဖြက်မပြတ်တဲ့ရာက။ဘာလဲမဖြစ်နိုင်တော့ဘူးလား။အဲ့တော့ရေးလို့ထိလိုက်လို့ရှိရင်ပါတယ်ကတော့စံရောချင်လို့ထိလိုက်ဆိုရင်ဟုတ်တယ်ဟုတ်တယ်ကိုကိုပြအမှန်ပါရဲ့အဲအဲ့ဆိုလို့ရှိရင်ဥဒ္ဓါရှောက်ောက်ကိုတတ်ရအောင်နော်ရှောက်ောက်ကိုဖတ်တယ်ပြီးလို့ရှိရင်ထိတ်ကြိုက်တဲ့နေရာကိုလိုက်ပို့ရအောင်မယ်နော်ဟုတ်ပြီပါတော့ပတ်ကြည့်နေတယ်အားနည်းနေပြီလားဒီလိုပါချင်တာအားပဲဝေဝဲလုပ်နေပါနဲ့အကုန်လိုက်ပို့အောင်တက်စနော်哥，空姐呗。嗯。不过嘞，空姐吧。哥。嗯。你空姐。空姐没呢。哎，对面哈。哦。嗯。麦克明，这是哪张牌啊？那怎么？这是被狗背了没？嗯，被狗背了。喂，狗背了。တဲ့ကိစ္စမှာជីជីသမီးလေး ਨੇ ဘလို့မှမပတ်သက်ဘူးငါသမီးလေးရဲ့စိတ်ခံစားချက်ကိုလည်းဘလို့နည်းနဲ့မှထိခိုက်စရာအကြောင်းမရှိဘူးငါသမီးလေးနော်ជីជីကိုမွားလေးဟိုးကိုမိုးတွေပဲလုံနေစားမှလည်းသမီးရဲ့ဒီကောင်းအကြောင်းကိုသမီးပြတ်တယ်မှာထည့်ပြောစရာအကြောင်းကိုမရှိဘူးလောကကြီးမှာလူလူတူတူနဲ့လူလူတူလူမွေးလာတဲ့လူတွေအတိတ်တရားရှိရကြီးပြင်းလာတဲ့လူတွေလူစကားနဲ့လူခံစားမှုနားလဲရတယ်သမီးရဲ့ဒီကောင်းတော့လေဟိုးဒီကိစ္စကိုဘာဘကိုယ်တိုင်ဖြေရှင်းမယ်သမီးဘာကိုမိုးရဲ့စိတ်တရားအနှဲထိုင်နေတာမဟုတ်ဘူးသူ့ရဲ့စိတ်တွေပြန့်လွင့်နေတဲ့အချိန်မှာဘာကိုမိုးမစုပါနဲ့နော်ဒီမှာသမီးတားကိုမိုးရဲ့စိတ်တရားပြန့်လွင့်နေတယ်ဆိုတော့သမီးရဲ့စိတ်တရားကိုတီတီနီနီရှိလာသမီးလေးရဲ့မျိုးသိမ့်မှုတွေအောင်ဘယ်တော့မှအနေထိုင်ခဲ့ဘူးလို့လဲជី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 ကိုမဘာမှမပြောရဘူးသမီးပဲကိုမနားလဲအောင်ပြောပါမယ်သမီးကမျိုးပြောခွင့်ပေးပါနော်ជីជីနော်သမီးရာဘာဖြစ်လို့များအဲ့လောက်ထိခွင့်လို့နားလဲနေရတာလဲသမီးကိုမို့ချီလိုပါ
မင်းအမေတာဘာမပြောလဲမင်းပြောတာငါမကြားချင်ဘူးကွာမင်းတို့ကသာမင်းတို့လူဝင်စားတာပဲဖြစ်ဖြစ်ဆွမ်းလန်းစစ်တော်ဖြစ်တာပဲအဲ့ဒါအစ်တပဲလုံးဝမရှိဘူးငါမကြားချင်ဘူးကွာဟေ့မင်းအဲ့လိုတိမယူသင့်မနှမ်းနဲ့မို့ကွာဒီအချိန်လေးရောက်လာပြီးမှမင်းမောင်းသွားလို့တော်တော်တော့အားနာစရာကောင်းလေမင်းမှလူသိမရှိဘူးလားစားလားစိတ်မရှိဘူးလားဟုတ်ပါဘူးဖေဖေဟိုတားစိတ်ထဲဘာတားစိတ်ထဲမှာလဲမင်းရင်နဲ့မင်းစိတ်ထဲမှာသမီးလေးတီးရလို့ဘာမှမရှိရရှိလည်းမရှိသေးမင်းရန်တရားလို့နေပြီနော်မဟုတ်ပါဘူးမေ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 ပြောသလိုမဟုတ်ပါဘူးမေမေပြောသလိုဖြစ်နေခဲ့တာမဟုတ်ပါဘူးသမီးလေးဟာဘာသမီးလေးလဲဘာမကြားကြည့်ဆုံးအရာအဲ့ဒါဘင်းကခဏခဏပြောနေတယ်ကွာလူကွာလူလူတို့ကချစ်တတ်တယ်မုန်းတတ်တယ်ခံစားတတ်တယ်အဲ့ဒါငါနားလေဒါပေမဲ့အခုဟာဘာမုန်းတဲ့ကိစ္စတကူကြောင့်မိမင်္ဂလာဝဲကိုဘာလို့ချွေစမ်းမှာဘောင်းတော့ဆော့မှာဒါလုံးဝသဘောမတူဘူးကြောင်မေမေကျွန်တော်ဒီမင်္ဂလာဝဲကိုဖျက်ပြစ်လိုက်ဖို့ပြောနေတာမဟုတ်ပါဘူးတပ်တီလေးကိုပဲလက်ထက်မှာပါတပ်တီလေးကိုပဲယူမှာဒါပေမဲ့အခုဖြစ်နေတဲ့ကိစ္စတွေအကုန်လုံးအဲ့ဒါမင်းရှင်းမော်မင်းကိစ္စမင်းမဖြတ်ဘူးဘယ်သူကဖြတ်ဘယ်တော့ပြတ်ငါစိတ်နဲ့ငါကိုယ်စုလို့ရတော့ကွာမင်းအပေါင်းဖြစ်သွားပြီကောင်ဝတ်တုံးမင်းကိုမိုးခဲ့ပြီငါတို့ကွာကိုကိုတရရဲ့လေကွက်ထွက်တော့မယ်ကမိုးရဲ့အတေးပဲရှိရှိမရှိရှိတရမကြားချင်တော့တရရဲ့အရာပို့လောင်လုံးလို့ပါကူတောင်းမှမှာတယ်တရကူပြောမဲ့စကားလေးကိုတရခဏလောက်နားထောင်ပြီးပါဦးနားထောင်ပြရအောင်မယ်ဟုတ်လားကမိုးကမိုးပြောတဲ့စကားတွေကိုတရပါပဲဖြစ်ဖြစ်နာတော့ချင်ခဲ့ပါလေ။ဒါမဲ့ကိုမရဲ့တီရီကိုနားလည်းမထောင်ရင်တော့ကြားလည်းမကြားချင်တော့။မဟုတ်ပါဘူးတီရီရဲ့။ကိုပြောတာကလေအခုလိုမထင်မှပဲဖြစ်လာတဲ့အခြေအနေပေါ်မှာကိုရဲ့စိတ်တွေလွင့်ထွက်သွားတာပါ။ဒီတိုက်တိုက်ဆိုင်ဆိုင်ဖြစ်လာတဲ့အဖြစ်အပျက်တွေကိုကိုအယံအံ့ဩနေခဲ့တာပါ။အဲ့ alright တို့ရမှာလားကိုမရဲ့။ကိုမုန်းနဲ့တီရီကြမှာစာနာကြည့်ပါအောင်ဆိုတဲ့စကားကိုပြောဖို့လိုလို့လားလိုအပ်လို့ပြောရမယ်ဆိုရင်တော့မတီရီရဲ့တရားလေးပြောထွက်မှလည်းမဟုတ်ဘူးပြောရင်းမှလည်းမဟုတ်ဘူးသိလားကိုမုန်းပြောစရာမလိုဘူးသိပါတယ်ကိုနဲ့တီရီကြားထဲမှာဘာစကားလုံးမှတစားစင်စရာမလိုပါဘူးဘလို့လှုပ်ရွှတ်ချက်မျိုးလည်းမရှိပါဘူးတီရီပြောကိုတီရီကိုလည်းကိုအနာနဲ့ထွက်သွားခြင်းမပြုနိုင်ပါဘူးထွက်သွားဖို့မပြုတ်ဘူးဆိုပြီးတော့ကိုမိုးကခဏတစ်ပြုတ်ချက်သွားရောဘယ်လိုလုပ်မလဲလို့ကိုမိုးရဲ့ကိုမိုးရဲ့အာယုံနဲ့ရနေလေတီရီကိုဆွဲမထုတ်ပြစ်လိုက်ပါနဲ့တော့တီရီတောင်းမှမှာကိုမိုးရဲ့နော်တော့ပြန်ဆရာမလို့ပါဟုတ်တယ်တကယ်တကယ်တမ်းကြတော့ကိုမိုးကသာတီရီရဲ့စိတ်ကိုဒုက္ခတွေအများကြီးပေးခဲ့တာပါဒါမှမဟုတ်တီရီအခုဖြစ်နေတဲ့ကိစ္စကြီးရကြတော့ဘာတော့ကိုမိုးရဲ့အခုချိန်ဒီအဲ့ဒီကိစ္စကြီးအဆုံးမတန်နိုင်သေးဘူးလားကိုမိုးရဲ့ရင်ထဲမှာအလို့ဒီအဆွဲလန်းချင်နေတာတော့မကောင်းတဲ့တွေ့ပါလေဒီဘက်ကိုလည်းထည့်စင်စားပါဦးဒီရီကမင်းကလေးပါကိုမိုးရဲ့
င်းနေမကောင်းဘူးမင်္ဂလာဝတ်တော်ဖြစ်တဲ့အတွက်ရှိတယ်ခတ်တယ်ကွာဒီလူဝင်စားဆိုတဲ့ကိစ္စကြီးကရုံရခတ်မရောမမရဲ့ဆရာရဲ့ဆရာဘရိုလေစမတောက်ပါမှာဘာလို့ဒါသိရရဲ့ဒီစကားကလေတို့ရပြောမယ်စကားမှာတို့လေလေးဒီကိစ္စရင်မင်းကနေဘယ်လိုဖြစ်လာမှန်းမသိပါဘူးအရှမ်းလည်းအားနာတယ်စိတ်ကောင်းမချင်းရဲ့ဟုတ်တယ်သီးရဲ့အခုတော့ဆရာမှာဘာတော့လဲအားနာတီးကိုလည်းမျက်နှာပူပါကိုသမီးလည်းကိုမနိုင်အားလုံးစုပြုံပြီးဒုက္ခရောက်သမီးလေးဟဲ့သမီးလေးကိုသူ့အတော်လေးစီကိုခဏပို့ထားတယ်ပို့ထားရင်မှလည်းအချိန်နှလို့ရှင်ပြင်မပြင်မတကြီးကြီးလှုပ်လွှမ်းအားကြီးလို့ဆွေမျိုးတွေကလည်းသမီးလေးကိုတော်တော်လေးကိုစိတ်ပြတ်နေကြတယ်သူ့အနေနဲ့လည်းကိုသမီးလေးဒီလိုဖြစ်တယ်ဆိုတော့မိဘတယောက်နဲ့စိတ်မကောင်းတော့ဖြစ်မိလားမို့အဲ့ရအားလုံးကတိုက်ဆိုင်မှုဆိုတော့တီးရင်နားလဲပါတယ်ဒါပေမဲ့ကိုလေကျမအတော့တိုက်ဆိုင်တော့ဒီရင်ချိုးမရဖြစ်မိတယ်ဘယ်လိုစိတ်နဲ့မှလဲဖြစ်ချင်မမရလို့ပါနားလဲနေသေးတယ်ဆရာတို့တကယ်ကိုနားလဲတာပါအခုတီးကိုဆရာတို့ဘယ်လိုကူညီရမလဲဆရာတို့ဘယ်လိုလုပ်ပေးရင်တီးအတွက်အဆင်ပြေမလဲအားမနာနိုင်တော့ဆရာတို့လုပ်ပေးနိုင်တဲ့အတိုင်းအတာထပ်ပို့ပြီးတော့လုပ်ပေးမယ်ဟုတ်ပါတယ်တီးရဲ့ဟိုလူတဲ့ကူညီလဲပြောပါတော့တို့တွေဘာလုပ်ပြရမလဲအာမနာနဲ့လို့ပြောပါနော်တီးတို့မိလာဆောင်နေနေကြရဲ့လေပြောပါသေးဆရာနားထောင်နေပါလေဘာမှမငဲ့ပါနဲ့အဲ့ဒီနေရာတီးတို့အတွက်အရင်အရင်ကြီးလို့ပါတနည်းလေးကိုလေဆရာတို့ထိန်းထားပေးဖို့တီးတောင်းမှန်တာပါခလုံးပါဆရာရဲ့ကိုရပါတယ်တိတိရေတောင်းပန်စရာမလိုပါဘူးသူအဲ့နေကြရင်လေတမီးလေးကိုတတ်နိုင်လို့ထိန်းထားပေးပါမယ်ဟိုတိတိတို့စီကိုလေလုံးဝမလာစေရပါဘူးကွယ်ဂျေဆုတင်ပါတယ်ဆရာကတော့ရေဘလေမင်္ဂလာဆောင်ပြီးွားလို့ရှင်တမီးလေးကိုကိုမိုးနဲ့ပြီးတွေ့မှာပါနောက်ပြီးတမီးလေးမှာဆွဲနေတဲ့အဆွဲတွေပျောက်သွားအောင်လေတိတိကူညီချင်ပါတယ်ဟိုဒါလေတိတိရှင်နဲ့ဟာဆန္ဒမှန်ပါစိတ်ချတိတိစိတ်ထဲမှာဘာမှဖြစ်မနေနဲ့ဖေးအေးလက်အေးနဲ့လှုပ်ရှားရှိအောင်လှုပ်ကျန်တာဆရာတို့တာဝန်တာဆရာတို့အားလုံးတာဝန်ယူတယ်ဂျေဆုတင်ပါတယ်ဆရာရဲ့ဂျေဆုမြားကြီးတင်ပါတယ်ဆရာကတော့ရဲ့မင်းပြင်ပြောတာကိုတေချာနားထောင်တော့မင်းနဲ့တီရီရဲ့မင်္ဂလာပွဲကိုဘယ်လိုနီးနဲ့မှရွှေ့ဆိုင်လို့မဖြစ်ဘူးဖြတ်ပစ်လို့လည်းမဖြစ်ဘူးအကုန်ကုန်ပြောမယ်ကွာမင်းကစိတ်မကုန်ချင်ဘူးဖေးဖေးတော်တော့စိတ်မကုန်လိုက်ပါနဲ့။တတောင်းမှန်ပါလေ။ဖြစ်ပြီးတော့မျက်နှာပြည့်အောင်။တဘာတခုမှမလုပ်ပါဘူး။မင်းမေကတော့မင်းကိုတော်တော်ကိုစိတ်ကုန်နေပြီကွာ။မင်းနဲ့ပတ်သက်တဲ့အကြောင်းအရာဘာတခုမှ तू မပြောချင်တော့ဘူး။ဟုတ်လဲဟုတ်တာပဲ။ငါတို့မွေးထားတဲ့သားပြော့ညံ့ချိနဲ့နေတဲ့သားမျိုးမှမဟုတ်တာကွာ။ဖေဖေ။သားအကြောင်းပြချက်တွေပြီးပြီးတော့ဒီရက်ကိုရွှေ့နေတာမဟုတ်ပါဘူး။အချင်းနေတွေအားလုံးတည်တည်ငြိမ်ငြိမ်ဖြစ်လာတဲ့အချိန်ထိသာစောင့်နေတာပါဟွန်းမင်းကတော့အချင်းနေတွေအားလုံးတည်တည်ငြိမ်ငြိမ်ဖြစ်တဲ့အချိန်စောင့်နေတာဟလားငါတို့ရင်ထဲမှာတော့ဘလောင်စူးနေပြီကွာဟောတမီဒါလေးတမီတီဒီဒီနေ့ဆေးရုံမှာ duty off ဆိုဟုတ်တယ်ကမဒီဒီစားလိုက်ဝင်နေတာပါ
Di mingla weu, elu ni ne ma, tiri ubi kama piu na uno. Tiri sama cari ya ma be tiri mingla sama no. Tiri ule, kumu ada cie elu piu je le piu. Tiri ye ne ma kesa ne ayo, tiri uin kala ida wa. Macam macam no ala le, tiri ayam kesa ke ya bibi. Aku tu dia je ma, alam sembie bi, biar si ni abi lo jauh jauh aje jama. Di kisah jam, tiri lawa minglabo, dia makan ayu no kubu. Tiri kah, tiri minglabo dia talu si, tiri mioli dah, dia malau solu si, tiri panjat tamla sa, tiri kau tiri mama biar ayu no kubu. Tiri, kau nale barai tiri. Tiri ni siapa? Kalau di kazan ni amai sura. Kau tiri barai, kau kazan lu ya barai. Tiri ya, oh engkau tiri ya, kau biasa sana cipia lagi dia tu dia. Tiri kan saya ada, tiri malu pun saya. Tapi dah nampi sih ke? Kuba, tiri biolan tarik ada. Guru di tempat tarik siapa pun guru mengalah saunya pun. Aisyah ku. Jadi ini aku lalui ujian si dia tu, kau mau tiri jitu di ni mana? Tapi lo tapi lo lagi buat mana? Mau buat apa ya? Tapi ya, tapi lo lagi buat mana? Tapi lo super market dia, super orang ni kau sahun lo, tapi lo lagi buat mana? Tapi lo. Tapi ayah itu tu aje nama kamu. Tapi aku kau sih lagi buat. Mau buat itu mi ya. Tapi aku city mah tu kerjaku ni licin lagi buat mah. Jo, firu mui lema. Tambah tu terjam ni. Di mah, aku kau sih kawan. Kau pada tapi ya, mui tu aja nama tapi no. Tidak. Tapi aku kau cina aku kau sih lagi buat. Wait, wait, wait.
ไงอ่ะสูแล้วนะตะมี้